Hello, Mingalaba. Jamana Mayor Shelby. I am very nervous. There's a lot of people. ဒီမှာလူတွေအများကြီးရှိနေတဲ့အတွက်ပေါ့နော်အနေငယ်ကြောက်ရွံ့ခြင်းရှိပါတယ် But I just want to maybe say a word of encouragement for this season. ဆိုတော့ဘုရားရဲ့နှုတ်ကပတ်တော်ထက်ဒီမှာအခုအားပေးစကားလေးပြောချင်တာဖြစ်တယ် So I think the Lord has laid on my heart to talk about sharing the gospel. ဆိုတော့ဘုရားကဒီဧဝံဂေလိသတင်းစကားကိုပြောဖို့ရအတွက်သူ့နှလုံးသားကိုတိုးထိပ်ပေးတယ် So the Lord has commanded us to make disciples, which means that we are to tell people about who He is. ဆိုတော့ဘုရားခင်ကကျမတို့တူးချင်းစီကိုဘုရားရဲ့နှုတ်ကပတ်တော်တွေကိုဝေငှတည်ခံဖို့ရအတွက်အမိန့်ပေးခဲ့တာဖြစ်တယ် I think we all know that there are so many people who do not know God and who do not love God. ဆိုတော့ကျမတို့အားလုံးသိတဲ့အတိုင်းပဲဒီဘာကြီးထဲမှာဘုရားရဲ့အကြောင်းကိုမသိသေးတဲ့သူတွေမြောက်များစွာရှိတာဖြစ်တယ် And God's plan for those people to hear about Him is to use us. ဆိုတော့ဘုရားခင်ကကျမတို့ကိုအသုံးပြုပြီးတော့ဘုရားသခင်ရဲ့အကြံအစီပြည့်စုံဖို့ရအတွက်အသုံးပြုချင်တာဖြစ်တယ် And I think for a lot of us, for you and for me and my country, there are people who know about God but do not love Him and do not worship Him. ဆိုတော့ကျမတို့နိုင်ငံသူတို့နိုင်ငံထဲမှာပေါ့နော်မြောက်များစွာသောသူတွေကဘုရားခင်ကိုသိပါတယ်တဲ့ဒါပေမဲ့ဘုရားခင်ကိုမချစ်ပါဘူး Maybe they know about God and say they are a Christian but are not truly born again. ဆိုတော့သူတို့ကဘုရားရှိတာကိုသိတယ်ဘုရားခင်ဆိုတာကိုလည်းသိတယ်ဒါမဲ့လည်းသူတို့တကယ်ပဲဒီကယ်တင်ခြင်းစိတ်ချမှုကိုရတဲ့ဒုတိယမွေးခြင်းကိုခံပြီးတော့သူတွေမဟုတ်ကြပါဘူး So I think sometimes we are very scared to share the gospel. ဆိုတော့ကျမတို့တခါတလေပေါ့နော်ဒီဧဝံဂေလိဝေငှဖို့ရအရန်ကြောက်ရွံ့တတ်တာဖြစ်တယ် We think we have to be a Saya or Sayama to share. ဆိုတော့ဆရာမဖြစ်မှာပဲပေါ့နော်ဒါကိုလုံနိုင်မယ်လို့ထင်တယ် But that's not true. ဒါမဟုတ်ပါဘူး We are all called to share in our everyday life. ဆိုတော့ကျမတို့ရဲ့တနေ့တာတရက်တာလုံးအသက်တာပေါ့နော်နေ့ရက်တိုင်းမှာကျမတို့ကိုဘုရားခင်ကဧဝံဂေလိသတင်းစကားဝေငှဖို့ရန်အတွက်ခေါ်ထားခြင်းဖြစ်တယ် You do not have to stand on a stage. You do not have to gather a lot of people and preach a message. ဆိုတော့လူတွေမြောက်များစွာစုပြီးမှဒါမှမဟုတ်စင်ပေါ်ရောက်မှဘုရားရဲ့အကြောင်းကိုပြောဖို့မဟုတ်ပါဘူး Maybe a restaurant that you go to, you know the person who serves you all the time, they are not a believer. Or you have a friend who does not know Jesus. ဆိုတော့ကျမတို့ရဲ့တငယ်ချင်းတွေဒါမှမဟုတ်စားတောက်ဆိုင်ဆိုင်တွေမှာဘုရားကိုမသိတဲ့လူတွေနဲ့ကျမတို့ပြောလို့ရပါတယ် So you spend intentional time to have conversation with them about Jesus. ဆိုတော့ကျမတို့တွေသူတို့နဲ့အချိန်ယူပြီးတော့သခင်ယေရှုခရစ်တော်အကြောင်းကိုပြောဖို့ပဲဖြစ်တယ် Maybe you say, "Oh, this friend, I know they are not a believer. I will invite them to lunch and we will eat and I will spend time with them and I will be intentional to share with them." ဆိုတော့ဘုရားခင်ကိုကကနနမသိသေးတဲ့လူတငယ်ချင်းတွေရှိတယ်ဆိုရင်လည်းသူတို့ကိုကျမတို့စားတောက်ဆိုင်တနေရာမှာပဲဖိတ်ခေါ်ပြီးမှအချိန်ယူပြီးသူတို့ကိုခရစ်တော်အကြောင်းပြောပြဖို့ဖြစ်တယ် And last night, Tristan and I went to Simony. We are teaching an English class there. ဆိုတော့မင်းညတုန်းကဆရာနဲ့ကျမဒီစမုံညင်းကိုတွားခဲ့တယ်အဲ့ဒီမှာအင်္ဂလိပ်စာကိုသင်ကြားပေးတယ် There are 5 ladies that we are teaching. ဆိုတော့အဲ့မှာအမျိုးသမီး9ယောက်ကိုကျမတို့သင်ကြားပေးတယ် They're all Myanmar Buddhists. သူတို့ကမြန်မာဗုဒ္ဓဘာသာများဖြစ်ပါတယ် So last night we taught them English and then after we were just sitting and talking. ဆိုတော့အင်္ဂလိပ်စာသင်ပြီးတဲ့နောက်မှာကျွန်တော်ထိုင်ပြီးတော့စကားစမြည်ပြောကြတယ် Tristan's family is coming from America on Tuesday. ဆိုတော့ဆရာရဲ့မိသားစုတွေကလာမယ့်အင်္ဂါနေ့မှာအမေရိကနေရောက်လာမှာဖြစ်တယ် So I was telling them and they are our friends. We were telling them how his family is coming to visit for Christmas. ဆိုတော့ကျမကသူတို့ကိုပြောပြတယ်ပေါ့နော်သူတို့ကဒီမှာခရစ်စမတ်လာပြီးတော့လာပါဝင်မှာဖြစ်တယ်ဆိုတဲ့အကြောင်းပြောပြတယ် So then we were talking about Christmas and it was an opportunity to talk about Jesus. ဆိုတော့အဲ့မှာခရစ်စမတ်လို့ပါသွားတာနဲ့ပဲကျမတို့ကခရစ်တော်ရဲ့အကြောင်းကိုပြောဖို့ရအခွင့်အရေးရသွားတယ် I explained to them why we celebrate Christmas. ဆိုတော့ကျမသူတို့ကိုရှင်းပြတယ်ဘာဖြစ်လို့ကျမတို့ခရစ်စမတ်ကိုကျင်းပရတယ်လဲဆိုတဲ့အကြောင်းကိုရှင်းပြတယ်
I talked about how we are a sinful people, and because of our sin, we are separated from God and we have no hope. ဆိုတော့ကျွန်မတို့ကိုပြောတယ်ကျွန်မတို့ကအပြစ်သားဖြစ်တဲ့အကြောင်းအပြစ်ရှိလို့ဖခင်နဲ့ဘလို့ကွဲကွာရတယ်ဆိုတဲ့အကြောင်းကိုပြောပြတယ် But God made us and he knows us and he loves us and he doesn't want us to be separated from him. ဆိုတော့ဘုရားခင်ကကျွန်တော်တို့ကိုချစ်တယ်သူဖန်ဆင်းထားတာဖြစ်တယ်သူသိတယ်ဒါကြောင့်မို့သူကသူနဲ့တစ်သက်လုံးသာရကွဲကွာဖို့ရအလိုမရှိဘူး Our sin not only separates us, but the consequence for our sin is death. ဆိုတော့ဒီအပြစ်ကကျွန်တော်တို့ကိုဘုရားနဲ့ကင်းကွာစေတာဖြစ်တယ်ဒီအပြစ်ရဲ့အခါကလည်းသေခြင်းဖြစ်တယ် So God came down and he stood by us. He lived life with us as sinful people. ဆိုတော့သခင်ယေရှုခရစ်တော်ကဆင်းကြွလာတယ်ပြီးတော့ကျွန်တော်တို့နဲ့အတူကျွန်တော်တို့ကဲ့သို့ပဲသူအသက်ရှင်တယ် He lived a perfect life and did not sin. but သူကအပြစ်မရှိဘူးဖြစ်တယ် Because he is God, he cannot sin. သူကဖယားသခင်ဖြစ်တယ်ဖယားဖြစ်တဲ့အတွက်သူမှာအပြစ်မရှိဘူးဖြစ်တယ် And he did not deserve to die. ဒါပေမဲ့သူကတည်ဖို့ရန်ထိုက်တန်တဲ့သူမဟုတ်ပါဘူး So he said, I love you so much. I want you to have a relationship with the Father. So I'm going to take your sin and I'm going to die for you. ဆိုတော့ယေရှုကပြောပါတယ်တင်းကိုကျွန်တော်တင်းကိုငါချစ်တယ်တင်းရဲ့အပြစ်ကိုစားကျွန်တော်တည်ပေးမယ်ပြီးရင်ဖယားသခင်နဲ့မိတ်အဆက်အသွယ်ပြတ်သွားတဲ့အရာကိုပြန်ပြီးတော့အဆက်အသွယ်ရှိစေမယ်လို့ပြောတာဖြစ်တယ် So he took the consequence that I deserve. ဆိုတော့ယေရှုခရစ်တော်ကကျွန်မခံစားရမယ်အပြစ်ရဲ့အခအတွက်သူယူဆောင်သွားပေးတာဖြစ်တယ် But 3 days later, he rose again. 3 ရက်မြောက်တဲ့နေ့မှာသူရှင်ပြန်ထမြောက်တယ် The death that I deserve, he conquered that death. ဆိုတော့ကျွန်မခံရမယ့်သေခြင်းကိုယေရှုခရစ်တော်ကအောင်မြင်ခဲ့တာဖြစ်တယ် And he says, the sin that I am walking in, if I will turn from that sin and believe in him, believe that he is the way to God, then I can have everlasting life in him. ဆိုတော့ကျမတို့တွေအပြစ်ရှိရဲဆိုမှကျမတို့သိတဲ့အခါမှာဒီအပြစ်ထဲကနေလဲပြန်လာပြီးတော့အပြစ်ရှိကြောင်းဝန်ခံပြီးတော့ယေရှုခရစ်တော်ကိုယုံကြည်လက်ခံမယ်ဆိုရင်ခရစ်တော်ကငါဒီလမ်းခီးဖြစ်တယ်ဆိုတဲ့အတိုင်းပဲဖယားသခင်ကိုစီတို့ရောက်အောင်ပို့ပြီးတဲ့လမ်းခီးဖြစ်တယ် So these are the things that I was telling them. ဆိုတော့ဒါတွေကကျမမင်းညာသူတို့ကိုပြောပြခဲ့တာဖြစ်တယ် So I told them Christmas is us celebrating the gift that God has given to us, the hope that we have. ဆိုတော့ခရစ်စမတ်ဆိုတာဘုရားခင်ကကျမတို့ကိုပေးတဲ့ဆုလက်ဆောင်ကိုကျမတို့ရရှိတာဖြစ်တယ်လို့ကျမတို့မျှော်လင့်တဲ့အရာကိုဘုရားစီကရရှိတာလည်းဖြစ်ပါတယ် So pretty simple, yeah? ဆိုတော့ဒါကရိုးရိုးလေးပဲဖြစ်တယ်เนาะကျမတို့သူများကိုပြောမယ်ဆိုရင် And I think the thing that surprised me the most is their response. ဆိုတော့အမှကျမအရန်အော်သွားတဲ့အရာတစ်ခုရှိပါတယ်အဲ့ဒါကသူတို့ရဲ့တုံ့ပြန်ချက်ဖြစ်တယ် I asked them, did you know this is why we celebrate Christmas? ဆိုတော့သူတို့ကိုမေးတယ်ပေါ့နော်ဘာဖြစ်လို့ကျမတို့ဒီလိုခရစ်စမတ်ပွဲကိုကျင်းပရတာလဲသိလားလို့မေးတယ် And they said, no, we did not know that is what Christmas is about. ဆိုတော့သူတို့ကဖြေပါတယ်ကျမတို့မသိပါဘူးဒီခရစ်စမတ်ရဲ့အကြောင်းဆိုတာကို So they knew about the tree and the lights and Santa. They knew all of these things. ဆိုတော့သူတို့ကဒီခရစ်စမတ်အပြင်စင်တွေအားလုံးကိုသူတို့သိတယ် And they knew we are American and all Americans celebrate Christmas. ဆိုတော့ကျမတို့ပေါ့နော် American တွေဖြစ်တယ် American လူမျိုးတွေအားလုံးက Christmas ကိုကျင်းပကြတယ်ဆိုတာသူတို့သိတယ် But they didn't know why. And so I had the opportunity to share why we celebrate Christmas. ဆိုတော့သူတို့ကဘာကြောင့်လုပ်တာလဲဆိုတာသူတို့မသိဘူးဒါပေမဲ့လည်းကျမအနေနဲ့အခွင့်အရေးရခဲ့တယ်ဘာ Christmas ရဲ့အတိတ်ပဲကိုပြောပြဖို့အခွင့်အရေးရခဲ့တယ် So I share this story because Christmas time is a really great opportunity to have conversation about Jesus, who he is, why he came. ဆိုတော့ဒါကတကယ်အခွင့်အရေးကောင်းဖြစ်တယ်ပေါ့နော် Christmas အချိန်ခါမှာယေရှုခရစ်တော်အကြောင်းကိုပြောဖို့ကအခွင့်အခါကောင်းဖြစ်တယ်ဘာဖြစ်လို့သူကကြွဆင်းလာတယ်လဲဘာလို့ပေးတယ်လဲဆိုတဲ့အရာကိုကျမတို့ပြောပြဖို့အင်တာမတင့်တော်တဲ့အချိန်ဖြစ်ပါတယ် We should want to share about Jesus all the time. ဆိုတော့ကျမတို့ပေါ့နော်အမြဲတမ်းပြောတဲ့အရာလည်းဖြစ်တယ် In all seasons we should share, and it's a commandment from God. He tells us if we are a born again believer, you must do this.
ဆိုတော့12လရာဒီပတ်လုံးမှာကျမတို့ကပြောဖို့ရန်အတွက်ဘုရားခင်ကကျမတို့ကိုမိန့်မာခဲ့တာလည်းဖြစ်ပါတယ် But this is a really easy season to share. ဒါမဲ့ဒီအချိန်မှာတော့ပို့ပြီးတော့ကျမတို့အတွက်လွယ်ကူတာပေါ့နော်သူတစ်ပါးကိုပြောပြမယ်ဆိုရင် So I just encourage you to think about the people who are in your everyday life. Maybe the market you go to, or the restaurants, or your friends, or your family. Who are you seeing every day that does not know Jesus? And can you pray for an opportunity to share with them? ဆိုတော့ကျွန်မခွန်အားပေးခြင်းနဲ့ပေါ့နော်ကျမတို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့ဒီစားတောက်ဆိုင်ကတော့၎င်းတငယ်ချင်းတွေကတော်၎င်းပေါ့နော်ကျမတို့တွေ့တဲ့နေရာတိုင်းမှာဘုရားခင်ရဲ့အကြောင်းကိုပြောပြဖို့ရန်အတွက်ခွန်အားပေးခြင်းနဲ့ Thank you. ယေရှုမြတ်တင်ပါတယ်